กิซาบีวิตเต็มจ้าขนาดนี้จีขนาดนี้จีHi everyone อัลเมมิลาวาเช่นที่นี่เราอมิวตาร์ดีกูไรอันเปียร์เปียร์เออมิวตาร์ดีอมิอาสัวที่ไอยาบอมมาลิญาวิโอลูเดเดพิมูรีสลายเนี่ยปัตตาวิโอตงโยติติโอเปียร์เปียร์ตามาพิปายนี่คือมิงคลีอมิอาสัวที่มิวตาร์ดีที่ไอยาเรามาลูเดพิมูรีเนี่ยปัตตาวิโอลุยมาวิโอยูจิมีเอยาเรชิจาเรตระกูตันเดียววินจิตเนี่ยพายนิโอวิมยาเปตามาไปพิปายแล้วที่จาวยาลีอาเชนัวกุชเลตุเนี่ยด้วยจงชิบุเรตุริโอเชชาวกุชเชียตุเนี่ยพิปายเชนสัสไซเอลูตาเชนเนตุริโอจินดีบ้างจิตเนี่ยฟิลลิตคุพิเรตระจาสแลสเอาจีไปบ้างเนาะအမေမျိုးသမီးအများစုလည်းမျိုးသားနဲ့အတူနေတဲ့အခါမှာစိတ်မပါဖြစ်နေပေမဲ့လေမျိုးသားစိတ်ပြတ်သွားမှာလို့ညှဉ်းညင်းသွားမှာလို့ဒါမှမဟုတ်ကိုချင်းရတဲ့သူနဲ့အတူလူချင်းရလူတဲ့အချိန်လေးကိုကြောင့်ပဲပျက်စီးသွားမှာဆိုတဲ့အတွက်တကယ်လို့နေပြောင်မရောက်ဖက်နဲ့နေပြောင်ရောက်သွားတယ်ဆိုပြီးတော့ဟန်ဆောင်ပြီးတော့တိုးဆောင်ပူကြရမလားမျိုးသားတွေလည်းအတူတူပါပဲသူတို့လည်းအိယာထဲမှာအဲ့လိုတွေလုပ်တယ်ဒါပေမဲ့မျိုးသမီးတွေရဲ့ရည်ရချက်နဲ့မျိုးသားတွေရဲ့ရည်ရချက်ကတော့ခြားနားနေလို့ပြောလို့ရပါတယ်နံပါတ်1မိမကကိုယ်စိတ်ပါလုံးနိုင်တဲ့သူပါ။ဝင်လင်းပြောမယ်ဆိုရင်အမျိုးသားတွေကအမျိုးသမီးရဲ့ထက်ကိုရှုပ်ပိုင်းဆိုင်ရာမှာတာမာပြီးတော့လူချင်းတက်မှတ်စေလဲပူကြီးပြီးတော့တနာပူကြီးကြရဲ့လို့မြင်လို့ရပါတယ်။လိလတွေ့ရှိချက်စတန်နေရဆိုလို့ရှိရင်အမျိုးသားတယောက်ကမိနစ်90ကြာမှာတစ်ခါလောက်တော့တနာစိတ်ကိုဝင်ကြပြီးတော့အမျိုးသမီးရဲ့နေရှင်လို့ရှိရင်လည်းတကူရဲ့အာသာဖြင့်မှုကလုံးဝကိုအများတယ်လို့ပြောလို့ရပါတယ်။အမျိုးသားတွေ95ရာခိုင်နှုန်းလောက်ကmasturbation လုပ်ရတာကိုတိုက်နှစ်တတ်တယ်လို့ယူဆလို့ရပါတယ်။ဆန်းသတိအဲ့လိုတယောက်တည်းဟိုမှာတနာစိတ်ကခဏခဏဖြစ်ပေါ်နေပြီးတော့စိတ်ကမလိုက်တာနဲ့ငေါထားထောင်နေတော့တကူရေအာသာဖြီးပြီးတော့ကိုယ့်ရဲ့စိတ်ကျင်နေမှုကိုအပြည့်အဝခံစားနိုင်ကြတဲ့အတွက်ကိုအရာထဲမှာအမျိုးသမီးကိုမင်းကတော့ကိုယ့်ကိုစိတ်ပေါ်လုံးနိုင်တာဆိုတာကညာနှုံးပြီကိုလှပါတဲ့အလင်းညာစကားရည်လို့ပြောလို့ရပါတယ်။ဒီနေရာမှာတချို့အမျိုးသမီးတွေကကိုယ့်ရဲ့ boyfriend လို့ဒါမှမဟုတ်ကိုယ့်ရဲ့အမျိုးသား masturbation လုပ်တဲ့အတွက်ငါနဲ့မလုံလောက်ဘူးလားငါအဆင်မပြေဘူးလားဆိုပြီးတော့စိတ်ပူရတဲ့သူတွေရှိကြပါတယ်။ဒါပေမဲ့အဲ့ဒီကအဲ့လိုစိတ်ကခဏခဏဖြစ်ပေါ်တက်ပြီးတော့အဲ့လိုစိတ်ဖြစ်လာတဲ့အချိန်ပဲဖြစ်ဖြစ်စိတ်ရောသူကပင်ပန်းတဲ့အချိန်ပဲဖြစ်ဖြစ်တပတ်လုံးနဲ့ဆက်ဆံမှုခက်ခဲနေတဲ့အချိန်တွေမှာသူတို့ရဲ့ဖြစ်ပေါ်လာတဲ့သူတို့ရဲ့စံနာကိုဖြည့်ဆည်းဖို့အတွက်တသက်လောက်တာဖြစ်တဲ့အတွက်ကြောင့်မို့အများကြီးစိတ်မပူလို့လည်းရရလို့ပြောချင်ပါတယ်အဲ့တော့တခုကတော့ငါအဲ့လိုပြောလိုက်လို့ရှိရင်ငါကိုရိုင်းရလည်းအရန်တော်နေတဲ့သူနဲ့အဲ့လိုဆက်ဆံနေရပါလားဆိုရဲစိတ်ကိုဝင်ပြီးတော့ပုံမစိတ်ချပြီးတော့နောက်ထောင်တဲ့အမျိုးသမီးဘက်ကလည်းငါ့ကိုဒီလိုမျိုးပြောပါလားဆိုပြီးတော့ပို့ပြီးတော့စိတ်အဲ့အတွက်ကိုညာဆုံးကပုံပြီးစာပန်းထက်ပို့ပြီးတော့ကောင်းမွန်တဲ့အသာတစ်ခုကိုခံစားဖို့အတွက်ကိုလည်းလုပ်ကြရလို့ပြောကြပါတယ်။နံပါတ်2အော်ကောင်းလိုက်တာဆိုပြီးတော့အာမေရိတန်ထွက်တာ။ဒါလည်းမင်းကလေးအများစုကကိုကိုတိုင်းဟန်ဆောင်မှုရဲ့အတွက်သိကြမယ်လို့ထင်ပါတယ်။သိမကောင်းမိမယ်အရန်ကောင်းတယ်လို့မျိုးဒီလောက်လေးပဲကောင်းမိမယ်ဒီလောက်ကြီးကောင်းတယ်ဆိုပြီးတော့ဟန်ဆောင်မှုလုပ်တဲ့အခါလေးရှိသလိုပဲအမျိုးသားတွေလည်းအဲ့လိုပဲလုပ်ပါတယ်။ဒါမဲ့အကြောင်းရင်းကတော့ခုနဆွဲပြောခဲ့သလိုပဲနှစ်ခုကကွာခြားပါတယ်။ဥပမာဘလုံးမကြည့်ရင်အိမ်မှာတော်ထဲကြည့်ရဆိုလို့ရှိရင်ဒီတိုင်းပဲကြည့်ပြီးတော့ကိုသိတဲ့အချိန်လောက်မှာကိုဟုတ်ဆိုပြီးတော့ထအောင်အောင်တာပေါ့နော်။ဒါမဲ့အပြင်မှာတကယ်ချင်းနှောင်နဲ့အတူတူဘလုံးမဲသွားကြည့်ရဆိုတော့အဲကြောင့်လို့ရှိရင်နှစ်ယောက်သားအတန်ကုန်ချစ်ပြီးတော့ဗျိုင်းလူအော်ပြီးတော့အားပေးပြီးတော့အတန်တူအော်နေတဲ့အချိန်မှာလည်းငါမန်ယူကြိုက်တယ်။မင်းလည်းမန်ယူကြိုက်တယ်မလား။ငါတို့နှစ်ယောက်ကဒီအချိုက်ချင်းနဲ့တူတဲ့အတွက်ကိုဒီအသင်းတော်ကငါတို့ကစိတ်တူကူတူနဲ့အခုအားပေးနေတာဟုတ်တယ်မလား။ပွဲလဲပြီးတော့ရောအာငါတို့အသင်းနိုင်သွားရင်ဆိုပြီးတော့သူတို့ရဲ့စိတ်ချနှံမှုကခုနကအိမ်မှာကြည့်တဲ့အချိန်စိတ်ချနှံမှုနဲ့တော့အတူတူတတကွာပါတယ်။ဟောနားလည်လားမသိဘူးရှင်။အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ဥမာကိုကြိုက်တဲ့အဆိုတော့တချင်ကိုအိမ်မှာနားထောင်နေတဲ့အချိန်မှာလည်းအတန်ကုန်ဟစ်ပြီးတော့အားမပေးဘဲနဲ့သူ့ရဲ့ရှိုးပွဲကိုတွားကြည့်ပြီးဆိုလို့ရှိရင်အတန်ကုန်အော်ဟစ်ပြီးတော့အားပေးလိုက်ရမှာရှင်တဲ့ကိုပေါ့သွားသလိုစိတ်ကျဉ်တဲ့မှုအပြည့်ဝရသလိုခံစားရရသလိုပေါ့နော်အဲ့လိုတူတူလည်းရပါတယ်ဒါမဲ့ဒီနေရာမှာတခုပြောချင်တာအတမ်းမျိုးသားရေဆိုလို့ရှိရင်အတမ်းမထွက်ပဲနေနေတာလို့ဒါမဲ့အတမ်းနည်းနည်းပပပဲထွက်တာလို့ရှိပြီးတော့ဒီလိုအတမ်းအကျယ်ကြီးထွက်ဟန်ဆောင်ပြီးတော့ဟန်ဆောင်တဲ့မျိုးသားရေလည်းရှိပြီမဲ့လို့ဒါမဲ့ကိုယ့်ရဲ့ချစ်သူကပြီးဆိုလို့ရှိရင်တော့အဲ့လိုအတမ်းကျယ်ကြီးထွက်နေတာသူရဲ့ပုံမှန်ဖြစ်တယ်လို့ယူဆလို့ရပါတယ်။ကိုယ့်ချစ်သူကဘယ်လိုမျိုးသားလဲဆိုတော့ကိုယ်တိုင်းပဲသိမှာပါဆရာတော့သိပါဦး။နံပါတ်3ရှင်တော့တခါအဲ့လိုဖြစ်ဖို့အဲ့လိုပြောရတဲ့အချိန်ကြလို့ရှိရင်မျိုးသမီးတွေလည်းကြီးကြီးနက်နက်နဲ့ခပ်ပြုံပြုံနဲ့ကြော်သွားတဲ့မျိုးသမီးတွေရှိပေမဲ့အဲ့လိုမတွေ့တဲ့မျိုးသမီးတွေလည်းများပါတယ်။တကယ်ပဲအဲ့ဒါကြောင့်လားဒါမှမဟုတ်တခြားပြဿနာရှိနေရမဟုတ်ဘူးလားဆိုပြီးတော့အတွေ့အထိမှာတေချာချာစဉ်းစားတဲ့မျိုးသမီးတွေလည်းရှိပါတယ်။
อะไรบาลีสุดหรอมีตาชุดเจ้าจิตุมีเนี่ยพี่ตัวละรู้ทุกคนไอ้น้องมันตีไรเพเน่แป้งชุดตัวละรู้กิจสับปีวิติมีเจ้าขนาดนี้จิ้งขนาดนี้จิ้งขนาดนี้จิ้งสุดพี่หรอจริงจริงพี่นี่เลยเฉยๆมาเลยต้องยาละมีอะไรคนนั้นลืมไปตั้งแต่สุดเลยเนี่ยมีอะไรสุดสมบูรณ์กันหรอเนาะยังเนี่ยจ้าลูกอย่างงาบลูมันไม่ทิ้งแน่นอนสูบีอ๋อน่าจะลองกันเนี่ยมูดาริโอเปียจาระมีอะไรยังจ้าเอ็มยาสูบไอ้ยาบมาตรูกูตรูพี่เดลูเจ้าเช่นจาระตรูกูตรูบุญขนาดลูเช่นเนี่ยนะยังจ้ามานานเนี่ยทายาดีโอตัวบีอ๋อตัดสายตัวนั้นพี่เดลูเลยกูไม่ขยันยาบ้าเลยน่ารู้สูบีเช่นตรูว่าสูเรย์ยาวตัดผ้าลูตัวเลกูเปียบีอ๋อมัดที่เช่นเสียเช่นยาบ้าเลยอะไรนั่นคือที่เช่นนี้พี่ตาเช่นจาระนั่นทำอยู่บ้านอ๋อเมื่อตอนนี้อุทิศแล้วเนี่ยกูไม่อยากรู้ถ้าทีนี้เราเมื่อตอนที่ไอ้ยาเรามาเลี้ยงยาเรียบอยู่มูเลี้ยงยาเรียบสายเนี่ยปัตตาบีอ๋อผมอยากไปตามไปพี่ป่าเลยทำไมเลือดผ่าลูกอ่ะผู้ว่าบีอ๋อเมื่อตอนนี้กูเรียกกูไอ้ยาเรามาสั่งมือชีลาไม่ชีลาเพราะเราตั้งหัดที่ชีเลสราวกูเรียกปูบีอ๋อที่จะมาพี่มาว่าไอ้เรื่องนั้นสูรุ่งที่ชัดเดียวกูก็บีอ๋อที่ขายยาลูกชิ้นเลยห้องห้องสันสิจีบีอ๋อจะเอาอย่างว่าชาจีบีอ๋อกูเชื่อตัวเนี่ยตายอะไรสั่งยาตะกูที่สาวนายว่าตะกูเสียดินยาหนีบีอ๋อสุดท้ายไปเลยไปเลยชาวบ้านวันที่นี่เปรียบอะไรชาดินเนี่ยปัตตาบีอ๋อพลูที่มีอยู่สาเลสราวก็มามาชาวิปิตาเก็บเอาเนาะสมนิจีบีอ๋อตะกูที่ดูดมาเลยสั่งไปไปเลยน่าไปเดี๋ยวมาเปลี่ยนเลนส์ตรงที่ว่าไม่ใช่